ူမောနဲ့ပြက်ခဲ့တဲ့ပြက်ကအမတ်တရားတော့ဦးရမလို့မင်းမပြောပြောငါပဲပြောပြောရင်ထဲကပါဖို့အရေးကြီးတယ်ဆိုဘလောက်ပဲရင်ထဲကပါပါလူဆိုတာသူများများခုံမွေးပေါ်မှာသင်ညာမလျှောက်နဲ့ဆိုတာဒါအဲ့ပြက်လုံးလေးရတဲ့အမတ်တရားပေါ့နော်မင်းမပြောပြောငါပဲပြောပြောဘယ်သူအရင်ပြောမလဲပြောရပါလေကိုယ်စကားပြောဆိုနေမှာခင်ဗျားပဲပြောပါကျွန်တော်ပြောဘလူးပြောပြောပြောရဲဆိုနေမှာရင်းနေရပါဘူးတော့ရေးကြည့်တာဥမောတေးသွားပြီးတဲ့တောင်မှသူနဲ့မသိခင်သူနဲ့နေအောင်သူပြက်ခဲ့တဲ့ပြက်လုံးတစ်ခွင်ရှိသေးတယ်မြတ်အဲ့ဒါကတော့ရှေ့တမစင်ပဲသူကစာဝါလို့ခေါ်တယ်ခေါ်ခြင်းလို့ခေါ်တော့မဟုတ်ခေါ်ခြင်းလို့ခေါ်တော့မဟုတ်ဒီဘွယ်ထဲမှာလိုက်လာတာငမောကဝါသနာပါလူလားပသက်လူခြင်းလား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 ပဇာလူကျန်လည်းမဟုတ်ပဇာလူကျန်လည်းမဟုတ်ဝဇာဘာလူလည်းမဟုတ်ပဇာလူကျန်လည်းမဟုတ်ပဇာလူဝဇာဘာလူလည်းမဟုတ်နောက်ကအဆူတော်မလေးတွေကိုကြိုက်လို့လိုက်လာတာနောက်ကအဆူတော်မလေးတွေကြိုက်လာတာသူနှခမ်းမွေးနဲ့တော့ယုံနဲ့လည်းပေးသားကပတ်တုပ်လို့မနိုင်ဘူးအလားလေးတွေသတိရတာပေါ့ဟောရဲဟောအကျိုးပေးရအကြောင်းထင်တာပေါ့နော်ဓမ္မစာပိလည်းမသိဘူးဆိုတာဒါဟိုအင်တာဗျူးရင်းနဲ့ပြေလုံးလေးတွေနှစ်ယောက်ပေါင်းကိုတိန်ကျွန်းနဲ့ကိုဟောနဲ့ပြေလုံးလေးတွေထုတ်ပြပါလားဆိုတော့အဲ့မဲ့အမှတ်မထင်ပြေလုံးလေးထုတ်ရတာဟိုသူ့အိမ်ကိုသမင်းစားလာတယ်သမင်းစားလာစာကုန်းတော့ဖွဲ့တယ်များမင်းအဲ့တော့မျိုးမစားချင်တာဆိုတော့ဒဏ်ကိုတုပ်ဆောင်ထောင်းပြီးတော့ကလည်းကိုတိန်ကျွန်းကလည်းသူကကြိုးချင်စုံနဲ့ကျွန်တော်အိမ်လာရင်စားမှစားပြီးမှပြန်မှကြိုက်တာဆိုတော့အားရပါရစားလာလက်စေးစရုံလမ်းပြီးလက်စေးလက်စေးပြီးစားမယ်လို့တော့လက်တော့ဘွားလမ်းပြီးတော့ရောင်ပြီးกว่าတော့နောက်မီးဟာကိုရင်းညတာဘာလုပ်တာလဲလက်တော့လေဟာဘာဆိုင်လို့လက်တော့ဝင်มาလဲဗျခမင်းတော်မစားသေးဘူးခမ ्या ချေနေကျုပ်ဟောချေရတဲ့ကိုတင်းညခမ ्या ချေနေကျုပ်နေတာလေဖြစ်ပေါ့ဟာမလူပါဘူးဗျာเอ๊ะဖောက်တော့တော့လေဘာလို့ကိုညဘောက်တော့မြဲမောင်းလေဟိုဟိုတမင်ကျွေးဆိုခိုးတော့ရခင်နေဦးနေကာလာသားချက်ကလေးကဘယ်လိုနေလဲဟာဟာကိုညမစားသေးဘူးလေမစားသေးဘူးခင်ဗျာအဲ့ဒီစကားမပြောနဲ့အဲ့ဒီစကားမပြောနဲ့ခင်ဗျာမစားသေးဘာမစားသေးဘူးလေအခုနေလက်ဆက်ပြီးတယ်အေးလက်ဆက်ပြီးစားမယ်လက်ဆက်ပြီးလက်တော့မှာပေါ့ပြက်လုံးကိုလက်တလုံးကြားလေးတွေမျက်နာနဲ့ယူသွားတာလေးတွေဟိုကအဖို့ကလည်းမျက်နာနဲ့လေနဲ့ပုတ်ပေးတာလေးတွေဒီကလည်းအခံနဲ့မျက်နာနဲ့ခံသွားတာလေးတွေဒီကမျက်နာနဲ့ပုတ်ပေးတာလေးတွေကိုတင်ညွန့်ရဲ့အခံလေးတွေအဖို့လေးတွေတယောက်နဲ့တယောက်အချိတ်အဆက်ပေါ့နော်ရိုက်လို့မကရိုက်တော့နားတော့ဘလို့နေလဲပြောစမ်းပြောစမ်းစားတော့ကူဘလူနေကောဘကောင်းကောင်းနေစိတ်သားလေးကကောင်းနေတဲ့ချင်းကြီးကနေနာမဆိုတော့ကြာထိုးတယ်အဲဒါမျက်နာနဲ့လေနဲ့ဒါလေးတွေကပေးတတ်ရဲ့အောင်းမွေပွဲအောင်းမွေပွဲပေါ့ဘယ်တော့မှမိပြောက်လို့မရတဲ့မျက်နာလေးတရီလေးတွေရှေ့လူရှင်တော်ကြီးများပြက်ခဲ့တဲ့မျက်နာမူမျက်နှာမူမျက်နှာမောင်းပေါ့ဒါလေးတွေအမွေပွဲကြည့်ရတာပေါ့သူကြီးမျက်နာလေးတရီပေါ့ဖျားသမားတွေသင်ပေးတဲ့တဲ့မျက်နာမျက်နှာဘူးမျက်နှာအေးမျက်နှာမာတဲ့မျက်နာရဲအမျိုးမျိုးရှိတယ်သမီးရဲ့မျက်နာဒီတပြိုးလည်းမဟုတ်မျက်နာတွေများတယ်မျက်နာဘူးဟာဟိုငါဘာကြီးဆုံးဟာဘယ်ဘာကြီးဆုံးသွားပြီဟာဆိုကြတဲ့အဲ့မျက်နာကအပူကြီးသွားတာဩဖြစ်မှဖြစ်ရလေမင်းဘာကြီးဆုံးသွားပြီမင်းဘာကြီးဆုံးတော့မင်းဘာကြွေးလာလဲအုံတော့ခေါက်ဆွဲဟမ်အုံတော့ဆွဲကြွေးတယ်ဟာအုံတော့ခေါက်ဆွဲငါကြိုက်တာပေါ့အဲ့တော့ငါဘာလို့မဖိတ်တာလဲမင်းစောင့်မိခတ်လို့မဖိတ်တာဟွန်းမှတ်တာပါသူဘာကြီးသေးတော့အုံတော့ခေါက်ဆွဲကြွေးတာငါ့ကိုမဖိတ်ဘူးမှတ်တာငါတို့အမေကြီးလည်းကိုပူးနေပါဘူးကိုတင်ညောပါဤဥလာမဟာဤဗျာကိုလည်းမကလေးအော်အော်ချစ်တာတွေ့တွေ့ဥလာမတို့ကခင်ဗျာဦးအမတန်တန်ရောစင်ကြီးဒါကျုပ်လည်းသိတယ်ဗျာဟိုတို့လောကပဲဆုံးသွားတယ်ဗျာဟာဟာ
ဘာအဲ့ဘုံကဘာကြွေးတာလို့မိုးရင်းငါကြွေးတာဗျာဘယ်သတိရောရောက်လဲဘယ်လိုမှကြွေးတော့မိုးရင်းငါကြွေးတာဗျာအော်အော်ဘာလို့မဖိတ်တာလဲဟာကမန်ကရန်းနဲ့ဘယ်သူမှမဖိတ်အားပါဘူးဗျာတော့မဖိတ်တော့ပါဘူးသူ့ပိုင်သေးတော့ကတော့မိုးရင်းငါကြွေးတာမဖိတ်ဘူးမှတ်ထားပါကိုတိန်ညွန့်ရဲ့အော်အော်ဖာကြီးလည်းကိုပူးနေပါပြီဟာရေးတယ်မသားလားဗျာနေနေတာဟင်ဦးမောနဲ့ပြက်ခဲ့တဲ့ပြက်ကအမတ်တရတော့ဦးလာမလို့မင်းမပြောပြောငါပဲပြောပြောရင်းနေရပါဖို့အရေးကြီးတယ်ဆိုဘလောက်ပဲရင်းနေရပါပါလူဆိုတာသူများများခုံမွေးပေါ်မှာသင်ညာမလျှောက်နဲ့ဆိုတာဒါအဲ့ပြက်လုံးလေးရတော့အမတ်တရပေါ့နော်အခု तू သေးသွားပြီးတဲ့နောက်မှာမောင်မောကိုအမတ်တရအနေနဲ့မောင်မောဆိုတာဥဩော်တယ်ငဲတယ်လေသုံးနေတော့ငဲတယ်မောင်မောအခုရှိရင်တော့ဥမော80သားမှရှိတယ်81နှစ်သားမှရှိတယ်မင်းမပြောပြောငါပဲပြောပြောဘယ်လိုအရင်ပြောမလဲပြောရပါလေကိုယ်စကားပြောဆိုနေမှာခင်ဗျားပဲပြောပြောကျွန်တော်ကဘယ်လိုပြောပြောပြောရဲဆိုနေမှာရင်းနေရပါဘူးတော့ရေးကြည့်တာအမတ်တရားတွေပေါ့လေဥမော်နဲ့ပြက်ခဲ့တဲ့ပြက်လုံးလေးတွေပြောပြပါဆိုလို့တမီးကအမတ်တရားလေးတွေဆိုတော့ဒါလေးတွေပို့ပြီးတော့သတိရတာပေါ့ဟုတ်ကဲ့ဟိုမင်းမပြောပြောငါပဲပြောပြောရင်းနေရပါဘူးရေးကြည့်တယ်ဆိုတော့ဒါဟိုးတော့ဥော်တို့ငင်ငင်ကလို့ပြောရမလားမဝေးခင်ရပြလားဟိုတမစင်အလုံးနေဒါတမစင်လုံးနေဘလောက်ပဲရင်ထဲကပါပါလူဆိုတာသူများများကိုမမမစင်ညာမချောင်းနေမျက်နာလီတရေပါပဲသမီးရဲ့ဥမော်တေးသွားပြီးတဲ့နောက်မှာသူနဲ့မသိခင်သူနဲ့နှစ်ယောက်အတူတူပြက်ခဲ့တဲ့ပြက်လုံးတစ်ခွင်ရှိသေးတယ်သမီးရဲ့အဲ့ဒါကတော့ရှေ့တမစင်ပဲသူကစာဝါလို့ခေါ်တယ်မနှစ်ယောက်သားပြက်လိုက်တယ်တော့ကိုရအောင်လားမောင်မောရေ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 အဝေါခွန်နေတာကြားရလားမောင်မောရေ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 ဆိုတော့ဘုန်းကြီးတွေစာချက်တဲ့အတန်နဲ့ကြားရဲကိုဟောရင်ငမောင်းကြားနေကြားနေမငမောင်းဟာဒီနားမှာထိုင်နေတာဘာလို့ခေါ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 ်နေတာလဲခေါ်ချင်လို့ခေါ်တော့မဟုတ်ခေါ်ချင်လို့ခေါ်တော့မဟုတ်ဒီဘွယ်ထဲမှာလိုက်လာတာငမောကဝါသနာပါလူလားပသက်လူချင်းလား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 ပသက်လူချင်းလားမဟုတ်ပသက်လူချင်းလားမဟုတ်ဝါသနာပါလူလည်းမဟုတ်ပသက်လူချင်းလားလည်းမဟုတ်ပသက်လူဝါသနာပါလူလည်းမဟုတ်နောက်ကအဆိုတော်မလေးတွေကိုကြိုက်လို့လိုက်လာတာနောက်ကအဆိုတော်မလေးတွေကြိုက်လာတာသူနှခမ်းမွေးနေတော့ရုံနဲ့လေးနဲ့ပေးသားကပတ်တုပ်လို့မနိုင်ဘူးအဲ့လားလေးတွေသတိရတာပေါ့တော့အမျိုးသမီးတွေကြိုက်လာနောက်ကောင်မလေးတွေအဆိုတော်မလေးတွေကြိုက်လာတယ်ဆိုရင်စားရငါပြည့်ငါပြောသလိုလို့ပါလဲငါပြောသလိုပါမင်းများဘာကူညီပေးမလဲခင်ဗျားဘာကူညီပေးမလဲခင်ဗျားဘာကူညီပေးမလဲရှားမချင်းနဲ့ရှားမချင်းနဲ့ရှားမချင်းနဲ့ငါပြောသလိုရေတခွက်သာကချီရေတခွက်သာကချီရေတခွက်သာကချီရေကတော့ဟုတ်ပါတယ်ရေကတော့ဟုတ်ပါတယ်အကြီးကခင်ဗျားသတ်ဖို့လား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 ခင်ဗျားသတ်ဖို့သိဖို့လားခင်ဗျားသတ်ဖို့အဲ့မကွာရှုကနဲ့အဲ့ဒါပဲဗီဒီယိုတွေမရိုက်လေရဗီဒီယိုရဲတော့ပါမလားသူလည်းမသိခင်မှာအမတ်တရားလေးပေါ့ငါမသတ်ဖို့ရှိတယ်ငါမသတ်ဖို့ရှိတယ်ငါမသတ်ဖို့ရှိတယ်ငါအိပ်ပြန်ရင်ငါမသတ်ဖို့အစင်းသေးရှိတယ်ငါသတ်ဖို့အစင်းအိပ်ပြန်ငါမသတ်ဖို့ရှိတယ်ငါခင်ဗျားမသတ်ဖို့ရှိတယ်ဆိုရင်ခင်ဗျားမသတ်ဖို့ရှိတယ်ဆိုရင်ခင်ဗျားမိမသတ်ဖို့လားခင်ဗျားမိမသတ်ဖို့လားငါမိမမသတ်ဖို့ရှိတယ်ငါမိမမသတ်ဖို့ရှိတယ်ငါမိမငါမိမမသဘောရှိတယ်သဘောရှိတယ်သဘောရှိတယ်သဘောသိဖို့ရှိတယ်ဆိုတော့အချက်ကြီးပါပဲတမစင်ကပြက်သွားတာဒါတမစင်လမ်းကြောင်းလေးတွေမျက်နာလေးတွေထောက်ချောက်ကြီးရတာတချို့တော့သေးတောင်ထွက်တယ်နှစ်ယောက်သားပြက်တယ်အဲ့လိုပြက်လုံးလေးတွေပြက်ခဲ့ဘူးလေဒါကတော့အခုလေးပြက်တယ်သူ့ကိုသတိရလို့လောဆွေလို့သူ့ကိုပြက်တယ်ပေါ့နော်ပြက်တိုင်းပြက်တိုင်းသတိရတယ်အခုတော့တပိလေးတွေမွေးတယ်တပိမွေးတော့ကိုကသက်ပါတာပေါ့နော်တပြီးမွေးပြီးတော့တပြီးလေးတွေကိုသင်ပြတယ်ဒါဒီပြက်လုံးကဒီလိုလိုဆိုတော့တပြီးလေးတွေနဲ့ကွင်ရိုက်ကွင်ချအဲ့လိုကတာပေါ့ဒီလိုပဲစီးပွားရှာရတာပါပဲစီးပွားရှာတာအာစီးပွားဒီလိုမှမရှာရင်ဆံအိုးထဲမှာကြွက်ခုန်တယ်သမီးရဲ့